အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel နဲ့ကြိုဆိုလိုက်ပါရစေဒီနေ့28ရက်ခုနှစ်လ2024မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးခြင်းပါတယ်နော်ဟုတ်ကဲ့ကျွန်တော်ရဲ့ Channel ထဲကိုရောက်ရှိလာသူရောက်စီတိုင်းဆက်ဆက်အရအစီအပြေကြပါစေလို့ကျွန်တော်စွန့်မကောင်းအရင်တောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ကြောက်မဲနဲ့မိုးမိတ်တို့တွေနဲ့တိုက်ပွဲများဆက်လက်ပြင်းထန်နေပြီးမိုးကုံမျိုးမှထွက်ပြေးလာသည့်စစ်ကောင်စီတပ်သားများကိုလိုက်လံတိုက်ခိုက်မှုတနက်လေးလက်သိမ်းဆည်းရရှိဆိုတဲ့သတင်းကလေးပဲဖြစ်ပါတယ်နော်ဖြစ်တဲ့နေရာတော့ဇူလိုင်လ28မနေ့ရပါနော်မော်လဲ7နိုင်ခန့်တွင်နဲ့ကြောက်မဲမျိုးရှိအချမ်းဘတ်စစ်တပ်ဣစကခ1ခမာယာ931နဲ့932တွေတက်ဆွဲထားသည့်လွေခွန်တောင်နှင့်တာဝါတိုင်စခန်းကုန်းတို့ကိုတအောင်မျိုးသားလူမျိုးကြီးတက်မှာတော့ TNL ကတိုက်ခိုက်ရာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရသည်ပေါ့နော်အဲ့တော့ဒီမှာသိမ်းဆည်းရမိတဲ့လက်နက်တွေဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်လာရှိုးမျိုးရှိဟိုပိတ်တိုးဂိတ်61နဲ့စစ်မြေပြင်အင်ဂျင်နီယာတက်ရင်နဲ့ခလာယာ41တက်ရင်တို့ကို MNDAA ကဆက်လက်သိမ်းပိုက်ပြီးစစ်သားအလောင်းမြောက်ကိုရှင်းထုတ်နေဆိုတဲ့သတင်းကောင်းလေးဖြစ်ပါတယ်နော်အဲ့တော့ဒါသတင်းလေးကတော့ရှမ်းပြည်နယ်လာရှိုးမျိုးရှိအချမ်းဘတ်စစ်တပ်ဟိုပိတ်တိုးဂိတ်ကိုတင်းနစ်စစ်မြေပြင်အေဂျင်နီယာတရင်နဲ့ခလာရ41တရင်တို့ကိုတဲ့ MNDAA ကဆက်လက်သိမ်းပိုက်ပြီးစစ်သားလောင်းမြောက်ကိုရှင်းထုတ်နေကြောင်း MNDAA ကပြောဆိုပါသည်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်ဒါကတော့သိစေရမိတဲ့လက်နက်တွေဖြစ်ပါတယ်နော်မလက်နက်ကြီးတွေမနှဲပါဘူးမနှဲတာပေါ့နော်စိတ်မြောင်းနေမတနက်တည်းဆိုရင်ထင်းချောင်းနေလားထင်းရတယ်ပေါ့နော်ဒီမှာဘုံတီလည်းမနှဲဘူးနော်ကဲအောင်မြင်မှုတွေကတစတစပေါ့နော်များလိုက်ပေါ့နော်ကဲနောက်တဲ့သတင်းတစ်ပုဒ်အနေနဲ့တောင်ပိုင်းစစ်ဒေသတွင် SOF တပ်ဖွဲ့ကြီးတဲ့အပတ်စဉ်6အထူးစစ်စင်ရေးတင်းနှင်းစင်းပွဲနဲ့တပ်ဖွဲ့တီထောင်ခြင်း3နှစ်ပြည့်အခမ်းအနားကိုဇူလိုင်လ22ရက်နေ့တွင်ပြုလုပ်ခဲ့ကြောင်းသိရပါသည်ပေါ့နော်အဲ့တော့ဒါတွေကတင်းနှင်းစင်းနေတဲ့ပုံရိပ်တွေဖြစ်ပါတယ်နော်မနှဲပါဘူးနော်တင်းနှင်းစင်းကြောင်းသားတွေနှဲတာပေါ့ကဲမြို့သိမ်းတိုက်ပွဲတွေတော့အဆင်သင့်ဖြစ်နေပါပြီနော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကိုထပ်ကြည့်လိုက်ပါနော်ဟောရှိကြီးနာအမေဒီရပါနော်ဒီလာရှုမြို့မှာတာဝန်ကာကွယ်တာဝန်ဆောင်နော်ပြင်းနေကြတာခြွေမိကျေပါဘာဘာဘာလာနေထောင်ပြုတ်နော်ဟောဘုရားရပ်တော့မကြသေးမကြသေးပြောရတယ်ကြည့်ဖို့နော်ဒီကနေလည်းလိုက်ပြီးမှတက်ဖို့လိုက်ပြီးပြပါမယ်ဗီဒီယိုရောဘယ်လိုပဲရန်ငင်းနေလို့ဆိုတော့ပုံနဲ့သတိကြရတယ်နော်ဒီမှာစီးရစ်ကစီးရစ်โอเคကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်ရခိုင်သတင်းလေးဖြစ်ပါတယ်နော်အဲဒီရခိုင်ပြည်နယ်မှာဘာတွေဖြစ်နေလဲဆိုတာတစ်ချက်တော့ကြည့်လိုက်အောင်နော်တန်တဲ့တထင်းချောင်းစီဟာစိုးရင်အမန်အနည်းရောအဆင့်ထက်ကျော်လွန်လာနိုင်တာကြောင့်စေအနည်းအနာပတ်ဝန်းကျင်ကဒေသတွေကိုနိစ္စရကုန်ပြင်ဒေသတွေကိုဖြည်းဖြည်းပြောင်းရွှေ့ကြဖို့အာရဟတက်တော် AA ကအရေးပေါ်သတိပေးချက်ထုတ်ပြန်လိုက်ပါတယ်အခုရပိုင်းအတွင်းမှာရခိုင်ဒေသအပါအဝင်မြန်မာနိုင်ငံအလေပိုင်းဒေသတွေမှာမိုးအဆက်မပြတ်တီးထွန်စွာရောသွန်းနေတာကြောင့်မိုးရေချိန်အမတ်ဟာစိုးရိမ်ရေမတ်ကိုကျော်လွန်လာခဲ့ပြီလို့ထုတ်ပြန်လိုက်တာပါဇူလိုင်လ28ရက်နေ့မနက်7:00ခွဲအချိန်တိုင်းတာချက်အရဗခိုင်းပြည်အတံတွင်မြို့တထေးချောင်းစီဟာလေးစိုးရိမ်ရေမတ်အနည်းရောအဆင့်ကိုကျော်လွန်လာနေတယ်လို့ဆိုပါတယ်အဲ့ဒီစီမှာမိုးရေချိန်အမတ်ဟာအနည်းရောအဆင့်ထက်ကျော်လွန်လာနိုင်လို့အဲ့ဒီစီနဲ့အနည်းပတ်ဝန်းကျင်စေကြရေစီစင်ရလန်းတွေရော်တွေအနေနဲ့နိစ္စရကုန်ပြင်ရေဘဲလွတ်ရနေရတွေကိုအမြန်ဆုံးချက်ချင်းပြောင်းရွှေ့ကြဖို့ကိုလေအရေးပေါ်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်မိုးရေချိန်အမတ်တွေကြောင့်စိုးရိမ်ရေမတ်ရောက်လာနိုင်တဲ့အတွက်ကြိုတင်အသိပေးထားခဲ့ပြီးဒီနေ့မှစိုးရိမ်ရေမတ်အထက်ကိုကျော်လွန်လာနေလို့အခုလိုအရေးပေါ်ချက်ချင်းထုတ်ပြန်ရတာလို့အရခတက်တော်ကဆိုပါတယ်မိဖားပြည်သူရဲ့အနေနဲ့လေးကေစီရေးစင်နာဝန်ထမ်းတွေနဲ့ပူးပေါင်းဆောင်ရွက်ပေးကြဖို့ကိုလေအရခတက်တော်ကအလေးနဲ့တိုက်တွန်းထားပါတယ်မိုးသိထွန်စွာရောသွန်းနေတာကြောင့်ဗခန့်ကျင်လေးကနေအယောက်ဒီတိုင်းကိုဆက်သွယ်ထားတယ်ခွတောင်ကြလန်းမှာမြေသားတွေအကွေးပြက်စီးနေလို့ကားတွေမဖြတ်တန်းနိုင်တော့ဘူးလို့ဒေတာခန့်တွေကပြောပါတယ်ကျေနော်လမ်းလမ်းနဲ့ပြက်ကုန်တောင်ကိုဆက်ပေးထားတယ်ရိုးလန်းဘော်ကဒေတာခေါ်18မိုင်မှာဇူလိုင်လ28ရက်နေ့မနေ့အတော်ပိုင်းကနေစပြီးလမ်းပြိုကျနေတာကြောင့်ကုန်ကားတွေနဲ့ခီးတင်တင်ကားတွေသွားလာရမရဖြစ်နေသေးလို့ဂွားဒေတာခန့်တွေကပြောပါတယ်လောလောဆယ်လမ်းပိတ်ထားပြီးကားကြီးတွေခီးတင်တင်ကားတွေ
ကုန်ကားတွေတော်လို့မရတော့ဘူးလို့သိရပါတယ်အခုလိုလမ်းပြိုကျနေတာဟာတောင်ပြိုကျနိုင်တဲ့အနေအထားကိုရောက်နိုင်ပြီးအန္တရာယ်များတာကြောင့်လမ်းသွားလမ်းလာခီးသည်တွေတတိထားသွားလာကြဖို့လိုအပ်တယ်လို့ဒေသခံတွေကပြောပါတယ်ခွာမျိုးနေမှာဇူလိုင်လ25ရက်နေ့ကစတင်ပြီးတော့မိုးစတိုက်ရောတောင်းနေတယ်လို့ဒေသခံတွေကပြောပါတယ်လက်ရှိရခိုင်တပြည်လုံးနီးပါးမှာပြီးခဲ့တဲ့ရက်ပိုင်းကစတင်ကမိုးအဆက်မပြတ်ရောသွန်းနေပြီးတန်တွင်နဲ့တောင်ကုန်းမြို့နယ်တွေမှာရေကြီးရေချမ်းတာတွေဖြစ်ပေါ်နေလို့ဒေသခံတွေဟာနေထိုင်စားတောက်ရဲ့အလွန်တရာခက်ခဲနေတယ်လို့သိရပါဗျ။မောင်တော်မြို့ပေါ်မှာတိုက်ပွဲကြားပိတ်မိနေတဲ့လူမျိုးပေါင်းစုံကြီးစုတွေကိုအာရခတပ်တော်အေအေကကေထုတ်ပေးနေပြီးတချို့ကေထုတ်တဲ့နေရာတွေမှာစစ်ကောင်စီပူးပေါင်းတန်းတိုက်ပွဲတွေဖြစ်ပွားနေတယ်လို့သိရပါဗျ။တိုက်ပွဲအတွင်းပိတ်မိနေကြတဲ့ရခိုင်လူမျိုးအပါအဝင်ဟိန္ဒူတွေမွတ်စလင်တွေကိုအာရခတပ်တော်အေအေကကူညီပေးထုတ်ပေးတာဖြစ်ပြီးပိတ်မိနေတဲ့အချိန်မှာစစ်ကောင်စီနဲ့အပေါင်းအပါတွေရဲ့နှင်းပန်းနှိပ်စက်တာတွေကိုမခံနိုင်လို့အာရခတပ်တော်ကိုကေထုတ်ဖို့တောင်းဆိုလာတာတွေကြောင့်ကေထုတ်ပေးခဲ့ရတာလို့မောင်တော်ဒေသခံတယောက်ကပြောပါတယ်စစ်ကောင်စီဟာလေကြောင်းဘုံကျင်းမှုတွေကိုအခုရက်ပိုင်းမှာပြင်းပြတန်တန်ပြုလုပ်လာနေပြီးကေထုတ်နေစဉ်အတွင်းမှာလေစစ်ကောင်စီနဲ့အာရခတပ်တော်တို့အကြားထိတွေ့တိုက်ပွဲပြင်းထန်ခဲ့တယ်လို့သိရပါဗျ။လက်ရှိမောင်တော်ရွှေသာအောင်မလနဲ့ဝင်းမလကြီးရော်နဲ့နေရအနံအပြားမှာစစ်ကောင်စီနဲ့အာရခတပ်တော်တို့ထိတွေ့တိုက်ပွဲပြင်းထန်နေတယ်လို့လည်းနောက်ထပ်မောင်တော်မျိုးခန့်တယောက်ကနရင်စရာသတင်းဌာနကိုပြောဆိုထားပါဗျ။အခုလိုအာရခတပ်တော်ကမောင်တော်မျိုးပေါ်မှာပိတ်မိနေတဲ့ပြည်သူတွေကိုကိထုတ်တာနဲ့ပတ်သက်ပြီးအာရခတပ်တော်အေအေကပြောခွင့်ရသူဥခိုင်ဒုခကလည်းနရင်စရာကိုအတူတူပြောဆိုထားပါဗျ။ကဲဒါရီခိုင်တဲ့နေဖြစ်ပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ဆုံးအနေနဲ့ပေါ့နော်ရဲဘော်ရှမ်းလေးပြောထားတဲ့နေပြီးတော့သတင်းကောင်းလေးကျွန်တော်တွားပြီးမှနားထောင်ကြည့်လိုက်အောင်နော်ရှိပါသလားပြီးတော့နိုင်ငံရေးမှာတိုက်ဆိုင်မှုရှိပါသလားကျွန်တော်ရေးပြပါဒါလေးကိုကျွန်တော်တို့စဉ်းစားသုံးသပ်ဖို့လိုရယ်နော်ဒီလောက်ကြီးကျယ်ခမ်းနားတဲ့နှစ်ဖက်လည်းမွေးနေ့အခမ်းအနားကြီးလို့ရက်မျိုးမှာကျွန်တော်တို့ကိုကန့်ညီအောင်တပ်ဖွဲ့ဝင်တွေကလက်ကသိမ့်ပိုက်ချေမုံပြီးတော့မွေးနေ့ဘွဲကိုတင်နေအဖြစ်ပြောင်းလဲပေးလိုက်တဲ့သမိုင်းရာဇဝင်အာရှက်ဖို့ကောင်းလိုက်တာဗျာရှက်ဖို့ကောင်းလိုက်တာကျွန်တော်တို့ဆိုရင်လေရှက်လုံးလုံးလဲတော့ပေးတယ်ဒါကြောင့်လဲပဲသူတို့ကဟိုအမျိုးမျိုးပေါ့ဗျာအမျိုးမျိုးအာမကြသေးဘူးအာပြည်သူတွေအဖလိုဖြစ်ပါတယ်ဒီလိုဖြစ်ပါတယ်လာရှိုးမှပြင်းနေရတဲ့နမ်စီရီယန်တွေလာရှိုးမှပြင်းနေရတဲ့ဟာလားကျွန်တော်တို့ရဲတွေကျွန်တော်တို့ဘဲဥတွေအကြောင်းတွေလည်းပလူတွေပြန်လို့ဒါတောင်မှတယောက်မဟုတ်တယောက်ထွက်ထွက်ပြီးတော့လိန်ပေါ်ရှဲတာဗျာအံ့ဩလို့အဆုံးဘူးဝင်းနေပေါ်ကျင်းပါကျင်းတာဗျာသူတို့ကဒါပေမဲ့ဝင်းနေဖိတ်စာမဟုတ်ဖဲနဲ့နာရေးဖိတ်စာပို့လိုက်တဲ့အကြောင်းဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ဒီနေ့ဟာဒါပေါ့နော်ကျွန်တော်တို့အားလုံးရဲ့ chest snow နဲ့ခေါ်တာပေါ့ဗျာ chest snow နဲ့ပေါ့နော် chest snow နဲ့ခေါ်တယ်နေဝန်နီတို့မဟုတ်ကျုပ်ကျော်ရဲ့သေနစ်ဆိုတော့ဒီနေ့နဲ့ပတ်သက်ပြီးတော့ကျွန်တော်စောင်းပါလေးတစ်ခုကိုဖတ်မိတယ်ဒါဒီစောင်းပါကိုကျွန်တော်အစအဆုံးကျွန်တော်ရဲ့မိဘတွေကိုကျွန်တော်ဖတ်ပြခြင်းတယ်ဘာလို့လဲဆိုတော့အချို့ကြတော့လဲအလုပ်တွေလုပ်နေခြင်းနဲ့ပေါ့နော်ညပိုင်းကျမှပဲကျွန်တော်တို့နားတဲ့အချိန်ပေါ့ပေါ့နော်အာအချိန်နေအများကြီးအကြာကြီးပေးပြီးတော့နော်ကျွန်တော်တို့စာမဖတ်နိုင်တဲ့ညီကူမိသားစုတွေကိုလည်းကြီးရွယ်ပါတယ်ဒီစောင်းပါလေးကလည်းအရန်ကိုကောင်းလွန်ပါဗျကျွန်တော်တို့နေဝန်နီတို့မဟုတ်ကျုပ်ကျော်ပါဗျသူရဲ့ဟာဒီဆောင်မရှင်အတွေးအမြင်လေးတွေပေါ့နော်ဟုတ်ကဲ့အာဇာနှစ်နှစ်မြောက်ဝင်းနေမကျင်းပနိုင်တော့တဲ့ကျုပ်ကျော်အကြောင်းယနေ့ကြောက်တဲ့ယနေ့ကြောက်တဲ့ဇူလိုင်လ28ရက်နေ့ပေါ့ဗျာအရှင်မြောက်တိုင်းစစ်တာနာချုပ်ရမခမွေးနေ့တွင်စစ်ကောင်စီငိုချင်းချနေရသည်ရမခကို1982ခုနှစ်ဇူလိုင်လ28ရက်နေ့မှာစတင်ဖွဲ့စည်းခဲ့ခြင်းဖြစ်ရာယနေ့ဇူလိုင်လ28ရက်နေ့သည်ရမခအသက်52နှစ်တင်းတင်းပြည့်တဲ့နေ့ဖြစ်ပါတယ်မြန်။ရမခကြီးအလံကအနီရောင်တောက်တောက်အလံတွင်အဝါရင့်ရင့်အဝိုင်းဖြစ်အချွန်တက်များထွက်နေသည်။စစ်ခွေးတက်ကသူတို့ကိုသူတို့အမုန်းတင်ကရမခကိုနေဝန်းနေဟုအမည်ပြောင်းပေးထားသည်။စစ်တက်ကိုယွန်ရှာသည့်ဟာရယညံရွှင်ပြည်သူများကကြုတ်ကြော်လို့တယော်သည်ကျောက်ကျော်နဲ့ပေါ်တူသည်ကျောက်ကျော်အဖြစ်လဲနေဝင်းနေ52နှစ်မြောက်ငွေနေကိုရခင်နှစ်များကဲ့သို့စစ်ကောင်စီကကျင်းပခွင့်မရရှိတော့ပါတတော်စိတ်မကောင်းဖြစ်ဖို့ကောင်းပါလေကျင်းပရန်နေရာလဲမရှိတော့ပါရှင်းရှင်းပြောရရင်ရမခသည်စစ်ကောင်စီလက်ထဲမှာမရှိတော့ပါ
ရမခကြာသွားပြီဖြစ်၏ဂူကန်တမရော MNDA သိမ့်ပိုက်လိုက်သောကြောင့်ဖြစ်သည်လာချိုမြို့သိမ့်တိုက်ပွဲကိုစင်ဆက်ကွန်စစ်စင်ရေးဒုတိယတိုင်းနှင့်အတူဇူလိုင်လ3ရက်နေ့တွင် MNDA စတင်ခဲ့သည်စင်ဆက်ကွန်စစ်စင်ရေးပထမပိုင်းကပင်စစ်ကောင်စီတွေးပြတ်စေခဲ့သည် MNDA ကစစ်ကောင်စီစကမ်းများကိုတစ်ခုပြီးတစ်ခုတိုက်ခိုက်သိမ်းယူခဲ့သည်တိုက်ပွဲကာလတွင်ဒုဗိုလ်မှူးကြီးခေါင်းဆောင်သည့်စစ်ကောင်စီတပ်ဖွဲ့ဝင်300ကျော် MNDA လက်မှတ်ချခဲ့သည် MNDA ကတိုက်နေခြင်းကပင်နှစ်ကြိမ်အပြစ်ရက်သည်ဟုကြေညာခဲ့သေးသည်တိုက်နေခြင်းနဲ့ဒါတော့မှနှစ်ကြိမ်အပြစ်ခဲ့ရတာနော်မဟုတ်ရင်မြန်မာနိုင်ငံအလဲပိုင်းကုန်ရမခမကြရေးအသေးအံခုခံနေရသည့်စစ်ကောင်စီသည်တိုင်းမှုဗိုလ်ချုပ်စိုးတင်အားဇူလိုင်လ18ရက်နေ့မှာယာရုမှာဖယ်ရှားလိုက်ပြီးတော့စစ်ကောင်စီထီတော်မူအောက်ကတတွင်းအတိများတဲ့မူဆယ်အခြေဆိုင်တမ69တမမူဘိုမူးချုပ်စိုးလိုင်အားရမခတိုင်းမူအဖြစ်ခန့်ရလိုက်သည်သို့သောအသက်ဆက်ဆက်တိုင်းမူသည်ရမခသို့ရောက်မလာဘဲမူဆယ်တွင်ပင်တောင်းတင်နေခဲ့သည်လာရှိုးသို့ရောက်ရင်ပြောင်းစုလမ်းမကြီးတိုင်းမူဆယ်ကုတ်ကိုင်းတိန်နီတို့ကိုဖျက်ရသည်ဒိုလန်ကြောင့်ကိုစစ်ကောင်စီဘက်မှခွေးတကောင်ကြောင်တပီမှခြေချရမရပါနော်ပြင်ပြင်ကအောင်ပြရစကြောင်းကိုသွားတရရပြီးရင်ကျွန်တော်ဆုံးမှာကျွန်တော်အဲဒီအကြောင်းလေးကိုကျွန်တော်နည်းနည်းလေးပြောပြမယ်ဗျ Haskin နဲ့ Light Power ကမိနစ်ပိုင်းသာကြာပါသည်သို့တော့ဘုံမှုချုပ်စိုးလိုက်တယောက်လာရှိုးတို့ရောက်မလာခဲ့ပါမလာရွေး၍အချိန်ဆွဲနေခြင်းတို့အတိုင်းဝိုင်းကဆိုသည်ယခုခါ MNDA ရဲ့လာရှိုးမြို့တိန်စစ်စင်ရေးကိုရမခဒုတိုင်းမှုဘုံချုပ်တင်ထုံးအောင်ကဦးဆောင်သည်ဘုံမှုချုပ်တင်ထုံးအောင်သည်တေးတလိုလိုဖပြေးတလိုလိုသတင်းများပပေါ်နေသည်စက်ကောင်စီအားနေတော်လန်နေသည်ဘိုးချုပ်ကြီးဟောင်းဘိုးကြီးဟောင်းနေမျိုးစင်ကဘိုးမှုချုပ်တင်ထွန်းအောင်တိုက်ပွဲအတွင်းတည်ဆုံးပြီဟုဆိုထားသည်ဒုတိယကျယ်တွင်ထွက်နေတော်လဲစစ်ခွေးကောင်စီစစ်ကောင်စီစစ်ခွေးအောက်ကကောင်တွေကဖျက်ရှင်းနိုင်ခြင်းမရှိသေးပေဒိုအခြေအနေများတွင်လာရှိုးစစ်မြေပင်မှစစ်ကောင်စီတပ်များသည်ပင်လယ်ကမ်းဆက်ကသဲပုံကဲ့သို့ရေထိတာနှင့်ပြိုကျလီတော့သည်စစ်တပ်လိုကြနေဝင်းနီကိုပြည်သူအလိုကြကျုပ်ကျော်ဖြစ် MNDA ကရပိုင်းတွင်ပုံစံပြောင်းပြစ်လိုက်သည်အရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုဇူလိုင်25ရက်နေ့နနက်4နာရီမှာလုံးဝတိုက်ခိုက်သိမ်းပိုက်ပြီးဟု MNDA ကနနက်10နာရီ27မိနစ်မှာတရားဝင်ထုတ်ပြန်ကြေညာခဲ့သည်လာချိုမြို့ကိုလွတ်မြောက်ကြောင်း MNDA ရဲ့ရှေ့တန်းစစ်ဌာနချုပ်ကကြေညာသည်လာချိုမြို့လွတ်မြောက်ရေးလှူရှာမှုသည်တမိုင်းဝင်အောင်ပွဲတစ်ခုဖြစ်သည်ဟုထုတ်ပြန်ကြေညာခဲ့သည်။လာချိုမြို့သည်လုံးဝလွတ်မြောက်သွားပြီဖြစ်ပြီးမြို့အချို့ရန်ရဲများကိုထိ ंछ ုပ်ကင်တွဲနေသည်ဟုကြေညာခဲ့သည်။ဒုသတင်းများကြောင့်စစ်ကောင်စီအယံပြာလူတကယ်သို့ဆက်ဆက်ခါသွားသည်။သတင်းမှားဖြစ်ကြောင်းရုပ်ပြက်ဆင်းပြက်ထထပြီးတော့ချက်ချင်းညင်းနေကြတော့သည်။ဒီကညင်းသူကဇော်မဲလို့ဟုလူတို့ကအမည်ပေးထားသည့်စစ်ကောင်စီသတင်းထုတ်ပြန်ရေးခေါင်းဆောင်ဟုတ်ကြဇော်မင်းထွန်းမဟုတ်ပါစစ်ယူနီဖောင်းဝတ်နောက်ထပ်မျက်နှာသစ်ကျွန်တော်ကတော့အမည်ပေးထားတယ်မျက်နှာမဲတူဖြစ်သည်ဟိုမူဇော်မဲဖြစ်သည်ဇော်မင်းသည်သူကလည်းရမခမကြသေးကြောင်းမျက်နှာငယ်ဖြစ်ပြောရှာသည်ဟိုကြဇော်မင်းထွန်းကတော့ဇူလိုင်လ26ရက်နေ့ညနေပင်ပွဲထွက်လာသည်သူထုံးစံတိုင်းမင်္ဂလာရှိပါအစချီပြီးညင်းသည်MNDA DNLA နဲ့ PDF တို့သည်လက်နက်အားကိုအနိုင်ယူနေသည့်ဓမြအဖွဲ့ဟုဆေးရိုက်ဆန်ဆန်ဆိုသည်လက်နက်အားကိုအနိုင်ယူတဲ့အဖွဲ့တဲ့ဟုတ်ကဲ့ပါဆက်ပြီးတော့ကျွန်တော်တို့နားထောင်ကြည့်ပါမတရားကျူးကျော်စစ်ဟုသုံးနှုန်းကလူမျိုးရဲ့အမုန်းတရားများဖြင့်လှုပ်ဆော်သည်မတရားကျူးကျော်စစ်ကျွန်တော်လည်းတူတူကြည်မဲ့လို့တော့ကျွန်တော်လည်းထင်တယ်ဗျပြည်သူလူထုအတဝိစင်ကိုတက်မတော်ကသာတာဝယ်ပေးနိုင်ပြီဖြစ်ဖြစ်တက်မတော်ကိုထောက်ခံပေးရန်ဗိုလ်ချုပ်စွန်မင်းတော်ကမျက်နှာပေါင်တိုက်ပြောသွားသေးသည်ဒို့တော့ပြောနေချိန်၌မျက်နှာကစူပုတ်နေသည်မျိုးလုံးကကနာမငြိမ်ဖြစ်ပြီးအခုခုကိုစိတ်ဆိုးစိတ်ကောက်နေပုံရသည်ကျွန်တော်အဲ့ဗီဒီယိုကိုကျွန်တော်ကြည့်တယ်ကျွန်တော်ကိုယ်နိုင်ကြည့်တယ်ဗောနော်ဟုတ်ပါတယ်သူတော်တော်စိတ်ဆိုးစိတ်ကောက်နေသူဘုသူ့ကိုစိတ်ကောက်နေတာကျွန်တော်တို့ပြည်သူကိုစိတ်ကောက်နေတက်မတော်ကငါတက်မတော်ဆိုဗောတက်မတော်ကြီးကပြည်သူကကာကွယ်နေတာပေါ့ဆိုတော့ပြည်သူကကာကွယ်နေလားပြည်သူကိုအဲရက်ဆက်ရုပ်မှနေလားဆိုတော့ပြည်သူကသိတယ်ပြောအဲ့တော့ပြည်သူကသူ့ဘက်ကိုမပါတော့
စစ်ကောင်တော်ဗောဗျာစစ်ကောင်စီဒီနိုင်ငံတော်အာဏာသိမ်းပြီးနောက်ပိုင်းအယက်သားများအစုလိုက်အပြုံလိုက်တပ်ဖြတ်မှုအကြိမ်ကြီး250ခန်းနဲ့လူပေါင်း2500ထက်မနည်းတပ်ဖြတ်ထားသည်နိုင်ငံတော်ဝန်နေအိမ်ပေါင်း6500ကျော်မိရှုဖြစ်စည်းထားတယ်လို့သုတေသနအဖွဲ့ဖြစ်သည့် Data for မြန်မာကဇူလိုင်လ24ရက်နေ့ကထုတ်ပြန်သည်ထိုအခြေအနေများကိုတိုင်းသိပြည်သိကဘာသိဖြစ်သည်အာဏာသိမ်း၄နှစ်ညီပါကြာလာသည့်စစ်ကောင်စီကိုဘယ်နိုင်ငံမှအဖက်မလုပ်ခြင်းမကြသေးကြီးကမင်းသူကိုယ်သူယာယီသမရတင်မြောက်ခဲ့သည်စစ်ကောင်စီခေါင်းဆောင်သည်မြစ်သည့်နိုင်ငံကမှလူယာသွင်းခြင်းများကအဖြေဖြစ်သည်လူယာမသွင်းခြင်းကအဖြေဖြစ်သည်သို့သောစစ်တပ်ကိုဤသူလူတို့ကထောက်ခံနေသည်အောင်ဗိုလ်ချုပ်ဇော်မင်းထွန်းကပြောသွားရှာသည်မြန်မာနိုင်ငံရှိနေသည့်စစ်တပ်ရှိရမည်ဟုလဲဆိုသွားသည်အချက်မရှိမျက်နှာပေါင်းတိုက်နေခြင်းဟုလာရှုံးမျိုးမှထွက်ခွာသည်စစ်ဘေးရှောင်တူကမှတ်ချက်ပြုသည်ရမကတိုင်းစစ်ထဏာချုပ်သည်စစ်တိုင်းစစ်ဒေသကြီး14ခုရှိသည့်နယ်အစင်လာကြီးမားသောစစ်တိုင်းကြီးဖြစ်သောပြပကူမင်းန်ကျူးကျော်စစ်နှင့်ဘာကဘာကျူးကျော်စစ်ကိုချုပ်ဖြတ်ခဲ့သောစစ်ဘင်နှင့်ဘိန်းဘင်များကိုပြိနှိမ်မှုအောက်မှလွတ်မြောက်ရန်ဆွမ်းဆောင်ပေးနိုင်သောစစ်တိုင်းကြီးဖြစ်သောဗိုလ်ချုပ်ဇော်မင်းထွန်းကစာရွက်ကြည့်ပြီးပြောသွားသည်ဝီအဆိုပါကြွားလုံးသည်နေဝန်းဤအလံပရိုဖိုင်တင်ထားသည့်စစ်တပ်အရာရှိတူဤလောက်ပေါက်ကြောင့်အချက်ရစရာဖြစ်သွားပြန်သည်စေယတိနာနေသည်ကိုညီးတွားနေသည်ရင်းရရှိကသွားရင်လာရင်စားရင်တောက်ရင်နဲ့ခဏခဏညည်းချမိတဲ့အမရဲ့သူများကတော့အယူထင်ပါပဲဟုစစ်တပ်အတိုင်းဝန်းကလူမှုကွန်ရက်မှာရင်ဖွင့်ထားဆိုသည်ဂျာမကနှစ်ပတ်လည်နေဖြစ်သည်ဒီကနေ့ဇူလိုင်28ရက်နေ့အတွက်ရှက်ရမည်ကိုစစ်ကောင်စီကမရမကလိုက်လံဖုံးဖိနေတော်လဲစေမမီတော့ဟုရှမ်းမြောက်စစ်စင်ရေးလစ်လာသူတူကဆိုသည်ရမကရဲ့52နှစ်ပြည့်မွေးနေ့မဟုတ်ဘူးတိမ်နေ့ဖြစ်သွားပြီ53နှစ်ဆိုတာမရှိနိုင်တော့ဘူး၎င်းကဆိုသည်ထိုသူသည်စစ်ကောင်စီနဲ့နီးစပ်သူဖြစ်သည်ဗိုလ်ချုပ်ဇော်မင်းထွန်းထွက်ပြောပြီးနိုင်ပိုင်းအတွင်းမှာတော့ရမခနဲ့လောက်ခံတက်စကန်များကို MNTA ကတင်ယူပြီး MNTA တပ်ဖွဲ့ဝင်များရိုက်ကူးသောတပ်ပြုံများကိုညီနောင်မာမိတ်၃ဘွဲ့ကထုတ်ဖော်ပြသသည်ရမက25နှစ်ပြည့်ရန်မိနစ်ပိုင်းအလိုဇူလိုင်26ရက်နေ့ညတကောင်ရန်ည7နာရီကျော်တွင်ထုတ်ပြန်လိုက်ခြင်းဖြစ်သည်စစ်ကောင်စီငိုခြင်းချအောင်မွေးနေ့လက်ဆောင်အဖြစ်ပြသခြင်းဖြစ်သည်ဓာတ်ပုံများတွင်ရမခလောက်အုပ်ကြီးစစ်တပ်စခန်းများပြည်သူစေယုံမြို့တော်ခန့်မှမိသက်ယုံမူးယေယုံစသောနေရာများတွင် MNTA ဓာတ်ပုံများကပျော်ပျော်ပါပါအောင်ပွဲခံနေကြသည်နေဝန်ဒီအလံများ၌ MNTA တလူလူလွင့်ထူနေသည်ရမကဤမွေးနေ့နှစ်ပတ်လည်ဖြစ်ကြောင်းစစ်ကောင်စီခေါင်းဆောင်များနောက်လိုက်များကဂုံမစားနိုင်တော့ပါမွေးနေ့လက်ဆောင်အဖြစ်နေပြည်တော်အသို့ကျဥ်ကျော်ပေးပို့လိုက်ရန်ဟာတညံရှင်သည့် PDF ပြည်သူ့ကောက်ွယ်ရေးလူငယ်အချို့က MNTA ကိုတောင်းဆိုသည်2015ခုနှစ်မှာစစ်ကောင်စီစစ်အုပ်စုတိုင်းတစ်ပါးရဲ့ကျူးကျော်မှုဟုပြည်သူကိုဝါဒဖြန့်ပြီးကိုကန့်ထေသွားတဲ့ထိုးစစ်ဆင်ပြီးတော့ MNTA ကိုအနိုင်ကျခဲ့ပူသည်ထိုးစင်ကနေဝန်းဒီရမခဇက်လိုက်ကျော်ဖြစ်ခဲ့သည်လူဦးတော်လန်ရေးတွင်ပြည်သူများနိုင်ငံရေးအသိအမြင်ပွင့်လင်းပြီးနိုင်ငံသားများပေါ်စာနာစိတ်နဲ့နားလည်လာသလိုနိုင်ငံသားအင်အားစုများစုကဘုံရန်သူစစ်တပ်ကိုစူပေါင်းတွန်းလှန်နေခြင်းတွင် MNTA သည်2015ခုနှစ်ရမခအပေါ်တွင်ရှိနေတဲ့အကျွေးတွေကိုအကောင်းဆုံးပြန်ဆက်လိုက်ခြင်းဖြစ်သည်MNTA ကနေဝန်းညီကိုကြောက်ကြော်လှုပ်ရှားလိုက်ပြီဖြစ်သည်စေအုပ်စုအတွက်တမိုင်းမှာပထမဦးဆုံးတိုင်းစစ်ဌာနချုပ်တစ်ခုကိုဆုံးရှုံးလိုက်ခြင်းဖြစ်၍ရှုံးချက်နာသွားသည်ဇူလိုင်28ရက်နေ့တွင်တော့စေအုပ်စုသည်ရမခနှင့်လာရှုကြသည်ကိုပြိုင်မငင်းတော့ဘဲလက်ခံသွားပြီဟုစစ်ကောင်စီနှင့်နှီးဆက်သောသတင်းချင်းမြက်ကပြောသည်ရမခတိုင်းစစ်ဌာနချုပ်လက်လွတ်လိုက်ရပြီးနောက်ယာယီတမရနှင့်နောက်လိုက်တိုက်သည်ကျဥ်ကျော်ကိုမြင်နိုင်ရွဲကုန်တဲ့လူမိုက်လိုခေါင်း6ချဖြစ်နေပါသည်ဟုတ်ကဲ့ပါကျွန်တော်ရဲ့ညီကိုတို့ဒီဆောင်မကိုကျွန်တော်ဒါဖတ်ပြခြင်းကဗောနော်ဒါအချို့ဗောနော်အချိန်ဗောနော်အချိန်မပေးနိုင်မယ်ねကျွန်တော်တို့စာဝင်းတွေအတွက်ရုံးကန်နေတဲ့သူတွေအပြီးတော့အချို့သောဗောနော်ဒါဗောနော်ဖုန်းလိုင်းမိတဲ့အချိန်မှာတကင်နာပဲဖြစ်ဗျာကျွန်တော်ရဲ့ရုပ်တံကိုကြည့်နေတဲ့အချိန်မှာလဲဒီဆောင်ပါလေးကိုကျွန်တော်ဗောနော်အစာဆုံးနားထောင်ခွင့်ရအောင်ကျွန်တော်ဖတ်ပြခြင်းဖြစ်ပါတယ်လက်ရှိအချိန်တွေကတော့ဒီလိုဖြစ်နေပါလေကျွန်တော်တို့ဒါနေပြည်တော်ကိုပို့ဆောင်လိုက်တဲ့ကျက်ဥကျော်ကြီးကိုလည်းပဲကျွန်တော်တို့ဒါရမခရဲ့52နှစ်ပြည့်မွေးနေ့အဖြစ်လက်ဆောင်ကိုယာယီသမရကြီးခြံတို့
လက်ဆောင်ပေးပြီးကြောင်းကျွန်တော်ရဲဘော်ရှမ်းလေးမှာတရားဝင်ထုတ်ဖော်ပြောဆိုပြီးတော့ဗတိဝစ်ကိုလည်းပဲကျွန်တော်တို့ပြည်သူနဲ့အတူတူလှုပ်ဆောင်ပေးခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့မွေးနေ့လှုပ်ဆောင်လိုက်ပြီးရဲ့မိနစ်ပိုင်းအတွင်းမှာပဲရမခနေဝနီဟာသေနေဖြစ်သွားပါကြောင်းထက်မှန်တီဗီပြောဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ရဲ့မိပါတယ်ဒီနေ့မှနောက်ထပ်ဒင်းတစ်ခုကိုကျွန်တော်ထပ်ပြီးတော့ပြောချင်တယ်အဲ့ဒါကတော့ခွေးသားစားနေတဲ့ခွေးစစ်တက်ကြီးဖြစ်နေတဲ့အကြောင်းပါလက်ရှိကျွန်တော်ရဲ့မိပါတယ်သူတို့ဟာယူတွေကိုမွေးထုတ်ခဲ့တယ်ယူတွေကိုမွေးထုတ်ပြီးတော့ယူတွေရဲ့အတိုင်းဝိုင်းတွေနဲ့အယူနောက်လိုက်အကုန်လုံးပေါ့ဗျာဒီစကွေးစကြုံအပေါင်းပါတွေကကျွန်တော်တို့ရဲ့ဗမာအရသာပြည်သူတွေကျွန်တော်တို့တောင်လေသမားတွေကိုဘလို့တွေနှိပ်စက်ခဲ့တယ်ဘလို့တွေညှိမှန်းခဲ့တယ်ဆိုတာကျွန်တော်မြင်ပါတယ်သိရှိခဲ့ပါတယ်အခုချိန်မှာတော့သူတို့မွေးခဲ့တဲ့ဗျူတွေကိုသူတို့ပြန်ပြီးတော့စားနေစားနေတယ်ကျွန်တော်မြင်ပါတယ်သူတို့ရိတ်ခါတွေမပေးတော့ဘူးလက်နဲ့ဆိုရင်လည်းပဲတကယ်ဗျာအစုတ်အပြတ်တွေကိုပေးထားတယ်ပြီးတော့ဗျူတွေကိုလက်ရှိအချိန်မှာပေါ့နော်ဒါဗျူကြီးတွေကိုတိုက်ခိုက်သိမ့်ပိုက်နေတယ်ဆိုတာလည်းကျွန်တော်မြင်ပါတယ်တင်းချမယ်လို့ထင်တယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကတော့စစ်ခွေးမှန်တယ်ဗျာခွေးကြီးရောခွေးလေးရောခွေးမီရောခွေးပေါက်ရောအကုန်ရှင်းအဲ့တော့ဂျူရီမှတကယ့်ကိုဂျာညက်နေတဲ့အကြောင်းစစ်ကူတောင်းတော့လဲစစ်ကူမရရှိနိုင်တဲ့အခြေအနေတေရာတောင်မှဘသူမှအဖက်မလုတ်တဲ့အခြေအနေပုတ်ပွားနန်းစောနေတာတောင်မှပင်မန်းခံပြီးတော့ကျင်းတူပြီးမမြုပ်တာအလောက်ထိကိုဒီသူကညွန်သွားတာရမ်းညွန်သွားတာမိုးရည်ရေကလည်းစော့ညောနေတာဟုတ်ဗျာရေကလည်းများတာ哦တွားတကောင်မြောင်းနေတွားတွားတကောင်ကြီးစင်းနေပါရခိုင်မာငါးတွေကဖိုက်ဝနေတော့ကျွန်တော်တို့အခြားသောဒေသတွေကငါးတွေကိုလည်းစားစီခြင်းနဲ့ဆန္ဒဆိုတော့ဒီဆန္ဒတွေကိုလည်းကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နေနဲ့ကျွန်တော်တို့အားလုံးကလည်းအကောင့်ထဲပေါ်ပြလိုက်ပါတယ်ဒါပေါ်တော့ရေတရဝအပေါင်းဖိုက်ဝလင်အောင်စားကြစီကြောင်းဒါပေမဲ့ငါးတွေကလည်းပဲဗျူမန်းသိရင်စားမလားမသိဘူးဗျာစားသူတို့လည်းဟိုမတတိတော့စားချင်ပါလေစားပါပါပါဒါတွေကငားရအပိုင်းပါဗျဟုတ်ကဲ့ပါနောက်ထပ်တစ်ခုကတော့အချက်မရှိတောင်ဆန်းစွတ်ကြီးရဲ့ထမင်းအောက်ကိုပြေးပြေးပြီးတော့ခိုးတာပြေးပြေးပြီးတော့ချုံတာနှစ်ခါရှိသွားပြီကျွန်တော်ပြောပါတယ်သူတို့အကြောင်းပြောတာကျွန်တော်တကယ်ပါဗျကဲသူတို့ဟိုဘယ်လိုပြောမလဲသူတို့ရဲ့တရင်တွေတက်လာရင်တက်လာတယ်တော့ကျွန်တော်မှလေရီးရလုံးလို့ရီးရလုံးလို့ပြုံးရလုံးလို့ပြောရလုံးလို့ကျွန်တော်ရဲ့တာပါတော့ရရနဲ့ကျွန်တော်ရဲ့နှခမ်းနဲ့တော့ချိတ်တော့ဆိုတော့ဒီအချင်းတွေလက်ရှိခင်းကျင်းကိုကျွန်တော်မြင်ပါတယ်အကုန်သိတယ်ဒိုင်းနီဘီဒုံးကလည်းပဲဒီအကြောင်းညာလေအကုန်သိတယ်အဲ့တော့သူတို့ကမသိချင်အောင်စောင့်နေတာပေါ့ဗျမသိချင်အောင်စောင့်နေပေသူတို့ကဒေါန်ဆန်စတူကိုသွားပြီးတော့တွေးစုံဒီချိန်နဲ့ဆိုနှစ်ချိန်နောက်ရှိသွားတယ်ဆိုတော့ထမင်းချုံရင်လုံမလားပေါ့ဗျထမင်းချုံရင်လွေးမလားပေါ့ကျွန်တော် comment လေးတစ်ခုဖတ်မိပါတယ်ကျွန်တော်ရေးမိပါတယ်ကျွန်တော်ရဲ့ပြည်သူရေးထားတဲ့ comment ပေါ့နော်အော်ဟိုကအမေကထမိန်နဲ့ကလှန်ပြီးတော့ပြောလို့လည်းမကောင်းဘူးဗျာဒါကဘယ်လိုပြောမလဲ comment လေးကိုဖတ်ရင်းနဲ့ကျွန်တော်သတိရမိတာပေါ့နော်ဆိုတော့ကျွန်တော်တို့အတိုင်းဝိုင်းကလူရင်ကျေးအတိုင်းဝိုင်းကျွန်တော်တို့အတိုင်းကရင်ကျေးသောလူဖွဲ့စည်းတွေနဲ့စုပေါင်းထားတဲ့အတိုင်းဝိုင်းဆိုတော့လက်ရှိအခြေအနေကိုလည်းဒေါန်ဆန်းစွတ်ကြည်ကအောင်းစွာနားလေသဘောပေါက်တယ်ဒီအခြေအနေကိုသဘောမပေါက်တာကအကြမ်းဖက်ဖက်စစ်တက်ဆိုတော့ဒေါန်ဆန်းစုကြည်ကိုဘလို့ပဲနားချပါသည်ဘလို့ပဲစီအောင်ပါသည်ကျွန်တော်တို့လူငယ်တွေအကုန်လုံးကဒီနိုင်ငံရဲ့ဖက်ဒရယ်နဲ့ဒီနိုင်ငံရဲ့လွတ်လပ်တဲ့ဒီမိုကရေစီတဲ့တိုက်ပွဲဝင်နေဒါလို့ကျွန်တော်တို့ချိန်ဖန်များစွာပြောဆိုခဲ့တာမြည်သည်မြည်သည်တူတယောက်အတွက်မှမြည်သည်ပါတီအတွက်မှတိုက်ပွဲဝင်နေတာမဟုတ်ဘူးပါတီနိုင်ငံရေးတွေကိုလွတ်လပ်မှပါတီဖွဲ့လွတ်လပ်မှကျွန်တော်တို့ခေါင်းဆောင်နဲ့အတူတူပျော်ပဲစားထွက်မယ်ကျွန်တော်တို့ခေါင်းဆောင်နဲ့အတူတူသမင်းအတူတူစားမယ်ကျွန်တော်တို့ပြည်သူနဲ့အတူတူကခုန်ကြမယ်လွတ်လပ်မှနိုင်ငံရေးတွေထပ်ပြီးတော့ဆွံ့ရီတိုင်ပင်ကြမယ်ဒါကျွန်တော်တို့လူငယ်တွေရဲ့စိတ်ကျွန်တော်တို့လူငယ်တွေကလက်ရှိမြန်မာနိုင်ငံအတွင်းမှာရှိတဲ့ Pacific စနစ်ကိုတော့အမှုတ်ကျိတ်နေတာတကယ်ကိုပွဲကြီးပွဲကောင်းအဲ့တော့ကင်ပင်းနဲ့အတွင်းမှာရှိတဲ့ကျွန်တော်ရဲ့မိဘပြည်သူတွေလည်းစိုးရင်ကြောက်ကြမှုရှိပါတယ်။အင်ပီနေမှာရှိတဲ့ရဲဘော်ရဲဘက်အပေါင်းလည်းစိုးရင်ကြောက်ကြမှုမရှိပါနဲ့။ဆိုတော့အချို့သောသတင်းရင်းမြစ်တွေကိုကျွန်တော်ကိုတီးတန့်လာရောက်စွန့်နိုင်ပါတယ်။ဆိုတော့အညာမှာရှိတဲ့ကျွန်တော်တို့ရဲ့အညာသားကြီးတွေလက်ခမောင်းတာကထားဓာတ်တာတွေးထားကျွန်တော်တို့လောက်ပဲပြောမယ်။
ကျွန်တော်တလောက်ပဲပြောမယ်ကျွန်တော်တလောက်ပဲပြောမယ်မြင်အောင်သေးတယ်မြင်အောင်သေးတယ်ခမိန်ကိုတတဝဲအစိုးကိုဝင်တိုင်းပြီးတော့တွေ့တဲ့ဓာတ်နဲ့လိုက်ခုတ်တဲ့မြင်ကွင်းတွေအညာမြင်မှာကျွန်တော်တို့မြင်ရမယ်ကျွန်တော်ရဲ့မိပါတယ်ဆိုတော့ဒီအချင်းຫນွေတွေကိုကျွန်တော်တို့ပြည်သူအားလုံးနဲ့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကျွန်တော်တို့အီးအာကိုတပ်ဖွဲ့ဝင်တွေပူးပေါင်းပြီးတော့ခိုင်မာစွာဒီစောက်ပြီးတော့ရှေ့ကိုဆက်လက်ချီနေတယ်ကျွန်တော်ရဲ့မိပါတယ်ကျွန်တော်တို့အိမ်ပြန်ချင်ရောက်ပြီးအမှန်တရားအခုကျွန်တော်ပြောနေတာကအိမ်ပြန်တဲ့လမ်းကိုရှောက်နေရင်းနဲ့ပြောနေတဲ့စကားအကြောင်းဒီကနေ့မှာကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်တအူးက MNTA ကိုတောင်းဆိုလိုက်တဲ့လိုမျိုးနေဝန်ကြီးကျူကျော်ကိုနေပြည်တော်ကိုဝင်းနေလက်ဆောင်ပေးပို့ပေးပါဆိုတဲ့စကားကိုပြောကြရင်ဒီကနေ့ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်ဟုတ်ကဲ့အစားဆုံးကြည့်ပြီးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လေကြာမှာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတော့တွေ့ကြမယ်နော်